Hello, Alan guys ka ne biro jana chuso lai bare. Chanaru di kaun maro maji di ne infuse lo tar whiskey amyu sa ko bano tamarind whiskey chanaru lo pya ma phit bare. Aru a chin song maji di na chat ta law bo lo me. Pin whiskey a ku chai de amyu sa ko a thong pyu lo ya bare. Pin yin ai na ko yo bi lo nat me infuse lo me plain lo to lo le lo me plain lo to lo lo bare. အဲ့တော့အရင်ဆုံးအဲ့ဒီ infuse လုပ်မယ်ပလင်းအလွတ်တဲဟုကျွန်တော်တို့မကြီးသေးမယ်အရင်ဦးဆုံးထည့်ပါမယ်ဒီတော့ရင်ကျွန်တော်တို့ကုချိုက်နဲ့နှစ်သက်တဲ့ဝစ်စကီအမျိုးအစားဟုအဲ့ဒီမကြီးသေးထည့်ထားတဲ့ပလင်းတဲဟုကျွန်တော်တို့လောင်းထည့်ပါမယ်ပြီးရင်ကျွန်တော်တို့အဖုံးဟုတေချာလုံနေအောင်ပိတ်ပေးရပါမယ်ပြီးရင်နှံ့သွားအောင်ကျွန်တော်တို့ပလင်းဟုပေါအောင်အနည်းငယ်လေးလုပ်ပေးရပါမယ် နောက်ထားတဲ့ whiskey ပလင်းကိုအေးပြီးတော့ချောက်သွေးတဲ့နေရာမှာနှစ်ရက်လောက်တင်ထားပေးရပါမယ်။ပြီးရင်တော့ကျွန်တော်တို့လိုသလိုဖြောစပ်ပြီးတော့တောက်သုံးလို့ရပါပြီခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်။ Stay tuned guys, peace.